Hello ဒီနေ့မှာတော့ GED လေ့လာနေတဲ့လူအများစုအတွက်အရန်ကို important တဲ့ website တစ်ခုကို sharing လုပ်ပေးမယ်။အဲ့ဒီ website ကဘာလဲဆိုလို့ရှိရင်အာ Hello GED USA ပေါ့နော်ဆိုတော့ဒါကိုဒီ Google search bar မှာ Hello GED USA လို့ရိုက်ချလိုက်ပြီးလို့ရှိရင်ခုလိုမျိုး website link လေးတွေ့နေမှာပေါ့နော်အဲ့တော့ဒီ GED USA Hello Classroom နဲ့ကိုဝင်လိုက်ပေါ့နော်ဝင်လိုက်ပြီဆိုလို့ရှိရင်တော့ဒီလိုမျိုးလေးပေါ်လိမ့်မယ်အဲ့တော့ဒါကတော့log in ဝင်ထားလို့အကယ်လို့ကိုကlog in မဝင်ရသေးဘူးဆိုလို့ရှိရင်တော့အရင်ဦးဆုံး sign in လုပ်ပေါ့နော် sign in လုပ်ပြီးတော့sign in လုပ်ပြီးလို့ရှိရင်ဒီမှာlog in ဝင်လို့ရပြီပေါ့နော်ပြီးလို့ရှိရင်သူကဘာလုပ်လို့ရလဲဆိုလို့ရှိရင်ရွေးလို့ရတယ်ပေါ့နော်ဆိုတော့ဘာသာ၄ခုလုံးရှိတယ်ဆိုတော့ science social study language arts နဲ့ math ပေါ့ဥပမာဖြစ်ဒီမှာဆိုလို့ရှိရင် math ကိုအရင်ဆုံးလုပ်ပြပေးမယ်ပေါ့နော်ဆိုတော့ math ကိုလုပ်လိုက်လို့ရှိရင်နှိပ်လိုက်တာနဲ့သူကဒီမှာဒါဆိုလုပ်ပြီးသားရှိရပေါ့နော်ဆိုတော့ဒီမှာဆိုရင် resuming class ပါနှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှိရင်သူကဒီမှာ topic တစ်ခုချင်းစီကိုလေ့လာလို့ရတယ်ဆိုတော့ဒီမှာဆို lesson 1ဆိုလို့ရှိရင်ဘာအကြောင်းလဲဆို whole number state အကြောင်းပြီးရင်ဒီမြားလေးကိုနှိပ်လိုက်ပေါ့နော်မြားလေးကိုနှိပ်လိုက်လို့ရှိရင်ဒီမှာ whole number state နဲ့ဆိုင်တဲ့ topic 14ခုရှိမယ် quiz က3ခုရှိတယ်အဲ့တော့ topic ဒီမှာဆိုရင်ဒီ lesson အကြောင်းကိုသိချင်လဲဆိုရင် in this lesson ဆိုတာကိုနှိပ်လိုက်လို့ရှိရင်ဒီမှာသူဒီ lesson မှာဘာတွေသင်ရမလဲဆိုတာကိုသူပြောထားတယ်အဲ့တော့ဒီ lesson မှာဆိုရင် integers တွေ negative numbers တွေနဲ့ဒီ number line တွေပြီးတော့ဒီ negative numbers တွေကိုဘယ်လိုမျိုးပေါင်းမယ်နှုတ်မယ်ပေါ့နော်ဒါတွေကိုဒါတွေအမားတို့လေ့လာမယ်ဆိုအကြောင်းပြောထားတယ်။ပြီးရင်တော့နောက်တစ်ခုအနေနဲ့ဆိုရင်ဒီ lesson နဲ့ပတ်သက်ပြီးတော့ကိုရီအနေနဲ့ဘာတွေသိထားအောင်လုပ်လဲပေါ့နော်။ဆိုတော့ဒါတွေကိုသိထားရမယ်။အဲ့ဒါတွေလည်းအကုန်ပြောထားတယ်။ Okay အဲ့ဒါတွေသိပြီးပြီဆိုလို့ရှိရင် what are negative numbers ပေါ့နော်။negative numbers တွေကဘာတွေလဲ။အဲ့တစ်ခုချင်းစီကိုလည်းသူအကုန်လုံးအသေးစိတ်ရှင်းပြထားတယ်။ဆိုလိုချင်တာကဒီမှာဆိုအလုံးဝကောင်းတယ်ပေါ့နော်။ဆိုတော့ step by step သွားတာဆိုတော့ self study လုပ်နေတဲ့လူပဲဖြစ်ဖြစ်အဲ့တော့ကိုက self study လုပ်နေတဲ့သူပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းဒီအကြီးဒီကိုအတန်းတစ်ခုတော့ထားဘူးလေဒါပေမဲ့တေချာနားမလည်လို့ပြန်ပြီးတော့စာလုပ်ချင်တဲ့သူပဲဖြစ်ဖြစ် revision ပြန်ချင်တဲ့လူပဲဖြစ်ဖြစ်လုံးဝအရန်ကောင်းတယ်ဆိုတော့ဒီ website ကအရန်ကောင်းတယ်ပေါ့နော်ပြီးလို့ရှိရင်တော့ဘာတွေပါလုပ်ပေးထားလဲဆိုလို့ရှိရင်ဒီမှာနောက်ဆုံးမှာပေါ့နော်ဒီ final quiz တွေပါရှိရယ်ဆိုတော့ quiz တွေပါဖြေလို့ရတယ်ဆိုတော့ကိုကဒီသင်ခန်းစာတခုကိုလေ့လာပြီးလို့ရှိရင်ကိုဘယ်လောက်ထိတက်မြောက်ခဲ့လဲဘယ်လောက်ထိနားလည်ခဲ့လဲကိုသိချင်တဲ့အတွက်ကြောင့်မို့ quiz တွေဖြေလို့ရတယ်ပေါ့နော်ဆိုတော့အဲ့လိုပဲနောက်တဲ့ chapter နောက်တဲ့ lesson တွေမှာလည်းအဲ့အတိုင်းပဲတစ်ခုချင်းစီမှာသူက topic တွေရှိရယ်အဲ့ topic တွေနဲ့ quiz တွေကိုလုပ်ပေးထားတယ်ပေါ့နော်ဆိုတော့ဒီဟာလေးကိုတော့ try ကြည့်ဖို့ recommend ပေးတယ်